မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့နိုဝင်ဘာလ16ရက်နေ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာဒူပါဒီနေ့သတင်းတွေထဲမှာတော့မွန်ပြည်နယ်ရင်းနဲ့ကြိုက်ထုံမှာစစ်ကောင်စီတပ်နဲ့ဂိတ်စခန်းတွေတိုက်ခိုက်ခံခဲ့ရပါတယ်။ရခိုင်ပြည်နယ်ပုံနာကျွန်းမြို့နယ်ကကျေးရွာအုပ်စုအုပ်ချုပ်ရေးမှူး၉ရောက်နှုတ်ထွက်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်နယ်ပုံနာကျွန်းမှာကျေးရွာတွေတဲ့စစ်ကောင်စီကဝင်ပစ်တာတွေလက်နက်ကြီးနဲ့ပစ်ခတ်တာတွေကြောင့်ဘလောက်ထိထိခိုက်ရပါသလဲ။မိုးစပားရိပ်သိမ်းချိန်မှာမွန်ပြည်နယ်ကလယ်သမားတွေဘလို့အခက်အခဲတွေနဲ့ရင်ဆိုင်နေကြပါသလဲဆိုတာနဲ့ရှေ့တန်းမထွက်ချင်တဲ့ရှမ်းမြောက်ကစစ်သားတွေဘလို့ကြံဖန်နေကြပါသလဲဆိုတာတွေကိုတင်ဆက်ပေးထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။မွန်ပြည်နယ်ရေးမြို့နယ်နဲ့ကြိုက်ထုံမြို့နယ်မှာနိုဝင်ဘာလ15ရက်နေ့ကစစ်ကောင်စီတပ်ရဲ့စစ်ဆေးရေးကိစ္စခန်းနှစ်ခုတိုက်ခိုက်ခံရပြီးစစ်ကောင်စီဘက်ကထိခိုက်ဒေဆုံးမှုရှိတယ်လို့ဒေသပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူကတာဝန်တိုင်းကိုပြောပါတယ်။နိုဝင်ဘာ15ရက်နေ့နေ့လယ်7နာရီခွဲအချိန်လောက်မှာရေးမြို့နယ်ခြေဆိုင်စစ်ကောင်စီခမာယာ986တပ်ရင်းကိုရေးဘလူးအဖွဲ့ကလက်နက်ကြီးလက်နက်ငယ်တွေနဲ့တွားရောက်ပစ်ခတ်တိုက်ခိုက်ခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်၄ဦးထက်မနည်းပြင်းထန်တန်ရာရရှိခဲ့တယ်လို့ရေဘလူးအဖွဲ့ကထုတ်ပြန်ထားပါတယ်။ရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့အကြားမှာဖြစ်ပွားနေတဲ့စစ်ရေးပဋိပက္ခကြောင့်ရခိုင်ပြည်နယ်ပုံနာကျွန်းမြို့နယ်ကကျေးရွာအုပ်စုအသီးသီးကအုပ်ချုပ်ရေးမှူး၉ရောက်ဟာအလုံးလုံးလို့ရဲစိတ်မရှိတော့ပဲအသီးသီးနှုတ်ထွက်စာတင်လိုက်ကြတယ်လို့ခိုင်လုံတဲ့သတင်းအရင်းမြစ်ကပြောပါတယ်။နှုတ်ထွက်စာတင်ကြတဲ့ကျေးရွာအုပ်စုအုပ်ချုပ်ရေးမှူးတွေကတော့အောင်ဖြူပြင်ဖျားကြီးရိုးငူဘဲခိုးကျင်ချောင်းထောင်လောင်ပွန်းခမိကျင်ချောင်းကံဦးပဲစီနန်းနဲ့ဖောင်စိတ်ကျေးရွာအုပ်စုတွေကအုပ်ချုပ်ရေးမှုတွေဖြစ်ကြပါတယ်သူတို့ကိုဦးဟာမနေ့ကနိုဝင်ဘာလ15ရက်နေ့မှာပုံနာကျွန်းမြို့နယ်အုပ်ချုပ်ရေးမှုရုံးကိုရောက်ရှိလာကြပြီးတော့အတီးတီနှုတ်ထွက်စာတင်ခဲ့ကြတာလို့ဒေသခံတွေကနရင်ဂျရာသတင်းဌာနကိုပြောပါတယ်ချင်းမြင့်နယ်ဟာခါမြို့ပေါ်ဂျော့ပုတ်ရက်ကွက်မှာစစ်ကောင်စီရဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲလို့အသက်14နှစ်အရွယ်ကလေးလူငယ်တဦးပွဲချင်းမီတေဆုံးတွားပြီးနှစ်ဦးတိုင်ရန်ရရှိသွားပါတယ်မနေ့ကည7နာရီခွဲခန့်ကတနက်ပစ်ခတ်တံတွေထွက်ပေါ်လာပြီးတဲ့နောက်ဂျောပုတ်ရက်ကွက်ရှိမိုးဟိန်တောက်ရည်တန်ဆက်ယုံဝင်းအတွင်းနေအိမ်ပေါ်လက်နဲ့ကြီးကြီးကြားရောက်ပောက်ကွဲခဲ့တာပါလက်နဲ့ကြီးကြီးကြားရောက်ပောက်ကွဲမှုတွေကြောင့်ညာအေးဆောင်တဲ့ဝန်ထမ်း3ယောက်ကြီးစာထိမှန်ပြီးအသက်14နှစ်အရွယ်ကလေးငယ်တဦးမှာပွဲချင်းမီတေဆုံးတွားတာလို့ဟာခါဒေရခန့်တဦးကပြောပါတယ်ကချင်ပြည်နယ်မြစ်ကြီးနားမြို့ဥပြစ်ကျေးရွာမှာဖမ်းဆီးခံရတဲ့ KIO အရာရှိတွေတဲကတယောက်ရဲ့ဆွေမျိုးနေအိမ်တအိမ်ကိုစစ်ကောင်စီတပ်ကမြေရိုးဆက်ကားကြီးတွေနဲ့တွားရောက်ဖျက်ဆီးလိုက်ပါတယ်။နိုဝင်ဘာလ16ရက်နေ့ဒီနေ့မနက်9နာရီအချိန်လောက်မှာစစ်ကောင်စီက9စီးနဲ့လူအင်အား50ကျော်ရောက်ရှိလာပြီးတဲ့နောက်အလမ်အုပ်စုဥပြစ်ကျေးရွာမှာရှိတဲ့နေအိမ်တအိမ်ကိုဘတ်ဖိုကားနဲ့ဖျက်ဆီးဖြိုချခဲ့တာလို့ဒေသခံတယောက်က KNG ကိုပြောပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမနေ့ကနိုဝင်ဘာလ5ရင်းနေတော့ကလည်းအဲ့ဒီနေအိမ်ကိုကားနဲ့ရောက်ရှိလာပြီးနေအိမ်တစ်ခုလုံးကိုမွေနှောက်စစ်ဆေးပြီးတော့ရွှေနဲ့ငွေတွေအိမ်မှာရှိတဲ့အဖိုးတန်ပစ္စည်းတွေကိုလည်းလာရောက်ယူဆောင်သွားကြသေးတယ်လို့သိရပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်နယ်ပုံနာကျွန်းမြို့နယ်ကကျေးရွာတချို့ကိုစစ်ကောင်စီရဲ့စစ်ကြောင်းတွေကဝင်ရောက်ပစ်ခတ်တပ်ဖြတ်မှုတွေအပြင်ရဟတ်ယာဉ်တွေအပါအဝင်ဒရုန်းတွေအသုံးပြုပြီးတော့ပစ်ခတ်မှုတွေကိုကျူးလွန်ခဲ့ပါတယ်အသေးစိတ်ကိုတော့နရင်ဂျရာကအေးမြတ်ခိုင်ကစူးစီးထားပါတယ်စစ်ကောင်စီတပ်စခန်းတွေကလက်နက်ကြီးတွေပစ်ခတ်မှုကြောင့်ဒေသခံကျေးရွာသား9000ကျော်လောက်ဟာခိုးကိုရမေဘွားတွေနဲ့ဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေကြရပြီးလက်ရှိမှာတော့သူတို့တွေအတွက်အရေးပေါ်စားနပ်ရိက္ခာအကူအညီတွေလိုအပ်နေတယ်လို့စစ်ပေးဆောင်တွေကိုကူညီပေးနေသူတွေကပြောဆိုပါတယ်အကြမ်းဖက်စစ်ကောင်စီတပ်ကကျေးရွာတွေကိုလက်နက်ကြီးဖြစ်ခတ်ခေယုံသားမကကျေးရွာသားတွေကိုတပ်ဖြတ်မှုဖမ်းဆီးမှုညှဉ်းပန်းနှိပ်စက်မှုတွေကိုလှုံ့ဆော်နေတာကြောင့်
ဒီတော့ကကြည်ဝသားရိအနေနဲ့ကြောက်လန့်ပြီးအဝတ်တစ်ထည်ကိုတခုနဲ့ထွက်ပြီးနေရသူတွေဖြစ်တဲ့အတွက်တောက်တုံးကြီးအပါအဝင်အရေးပေါ်စားနေရခါရင်းနဲ့တခြားလူသုံးကိုပစ္စည်းတွေအရေးပေါ်လိုအပ်နေရလေဖြစ်ပါတယ်။စစ်ပေးဆောင်တွေကိုကုညီဆောက်ရှောက်ပေးနေသူတူကတော့အခုလိုပြောပြပါတယ်။ဟုတ်ကဲ့ကဲတော့အများကြီးရှိတာပေါ့ဒါပေမဲ့ဒီမှာအတိကအခက်ကဲတော့စားနေရတဲ့ခါကြီးရှိပါတယ်။နေတဲ့က
ပြည်သူတွေကလည်းနောက်တစ်ပတ်စေကိုရဲ့သူတို့တာချင်းနေဆိုရင်တော့အတိကတော့စာနယ်ကတော့ပြည်လည်းနေတယ်ဖြပြင်းရှောင်းနေကြရတဲ့ကြီးဝါသားအများစုကတော့ပုံနာကျုံမျိုးနေကကြီးဝါပေါင်း 72ရွာကတိဒါခံပြည်သူတွေဖြစ်ကြပါတယ်တိဒါခံကြီးဝါသားငါးတော့ကြော်လာဟာပြည်လွှတ်ရနေရာတွေကိုထွက်ပြေးနေကြရပြီးပုံနာကျုံမျိုးပေါ်ကဖုံးတော်ကြီးကြောင့်တရှုံနဲ့စစ်တွေမျိုးကစစ်ပီးရှောင်းစခန်းတွေကိုရာယီစစ်ပီးရှောင်းနေကြရလဲဖြစ်ပါတယ် ပေါ်နာကျုံမျိုးနဲ့ဆင်အင်ဂျီကြီးဝါကစစ်ပီးရှောင်းတူဦးကတော့အခုလိုတူတူအခက်အခဲကိုပြောပြပါတယ်။ဆက်ပြီးလာတဲ့တောင်းဆောင်မှာတော့ကျွန်တော်တို့အန်ဒီတဲ့ဆက်ကိတွေကတော့အများကြီးပါပဲပြောရရင်တော့ကလေးတွေနဲ့တကြီးတွေတွေလည်းပါတယ်။အဲ့ဒီထဲမှာမှာအမျိုးသမီးတွေပုံဝင်ဆောင်တဲ့မတန်ဆွမ်းတွေတဲ့ဆိုတော့တွားရလာရတာလေးတိုးတောင်ပဲကြိုဖြတ်လာရတာဒါပေမဲ့အတက်နဲ့ကျွန်တော်ညီချင်းစ
စစ်ကောင်စီကစစ်တွေပုံနာကျွန်းကြောက်တော်မြအူစားတဲ့ကုန်းလန်းရီလန်တွေကိုပိတ်ပင်ထားတဲ့အတွက်ဒေသခံပြည်သူတွေအပါအဝင်စစ်ဘေးရှောင်တွေဟာလည်းစားသောက်ကုန်တွေနဲ့စီးဝါးတွေပြက်လက်နေတာဖြစ်ပြီးထွက်ပြေးတင်းရှောင်နေကြသူတွေအထက်ကမွေကင်စာကလေးငယ်တွေတက်ကြီးတွေအိုတွေနဲ့ကိုဝင်ဆောင်မိခင်တွေအတွက်ဆွေးဝါးပစ္စည်းတွေလိုအပ်နေပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ10ရက်နေ့ကပုံနာကျွန်း
ကျွန်တော်တို့ရဲ့ဒေသခံတွေကလက်နက်ကြီးတွေပြစ်ခတ်မှုကြောင့်တေသခံကြီးဝါတာအမြပြထိခိုက်သေးဆုံးမှုတွေရှိခဲ့ပြီးစစ်တပ်ကအနီးအနားမှာရှိတဲ့ကြီးဝါတွေကိုလက်နက်ကြီးပြစ်ခတ်မှုကြီးဝါတာတွေကိုတပ်ဖြတ်မှုတွေလုံဆောင်ခဲ့တာဖြစ်တယ်လို့လည်းဒေသခံကြီးဝါတာတွေကပြောဆိုကြပါတယ်ရှင်။ အခုနှစ်မိုးစပါးရိတ်သိမ်းရမှာစပါးအထွက်နှုံရောကြလာမှုနဲ့အတူအထွေထွေကုန်ကျစရိတ်အစမတန်ကြီးမြင့်နေတဲ့အတွက်နယ်လမထူနိုင်တဲ့အခြေအနေနဲ့ရင်ဆိုင်နေကြရတယ်လို့မုံပြင်းနဲ့အတွဲမှာရှိတဲ့စပါးဆိုင်တောင်သူတွေကတန်လွင်တိုင်းသတင်းဌာနကိုပြောပါရယ်အပြည့်စုံကိုတော့ဟန်တာနွန်ကတင်ဆက်ထားပါရယ်စပါးဆိုင်တောင်သူတွေဟာစစ်တပ်အာဏာတင်းပြီးတဲ့နောက်မှာဆက်ပြိုရေးတွင်းအစုကုန်ပစ္စည်း
sa si nung ha, anna ma ting king ha, a miu za po mu di bi, da ego jet na taong ga ne, tung taong jet wong jen si ke ya ga ne, si te anna ting bi den na ma, da ego ta ting jo di si nung mi te la la pi pa re, da bien sa ba gao se che ma le, a lo ta ma ngay yang ka ha, mi ma ngwe ji pang ba mu ne du, a tui tui kung si nung mi te la de a dwe, da ya gu ta taong kwe jo di bi chi ke ya la pi pa re, a ku lu chi ni di ma, sa ba tra no ma ta ma yo cha la de a dwe, အကျိုးမြတ်ပင်မရှိကြတော့ဘူးလို့စပါးဆိုင်တောင်သူတူကအခုလိုပဲပြောပါတယ်။ဘယ်မှာစပါးထွက်တော့အများကြီးရောက်ရတော့ဒီကအူ20စပါးနဲ့10စက်ငါးတင်းအဲ့လောက်ပဲရတယ်ပေါ့။ဒီဩဇာမကျွေးနိုင်တဲ့လက်ပါတယ်။ခါတိုင်းလိုမျိုးကျွန်တော်တို့ဟိုပါပေါ့ဟိုမဆိုင်တော့ဘူးလေဟိုဟာဒီလိုပဲကျဲခင်းပဲကျဲပြီးတော့ဒီလိုပဲလုပ်ယူတဲ့ခါကျတော့ဟိုအလုပ်တမားအခက်အခဲဖြစ်တယ်အဲကြောင့်မလို့ပေါ့
အထွေထွေကုန်ကျစရိတ်နဲ့လှုပ်တာရှားပါမှုကြောင့်စိတ်ရန်တရားတွေကိုတအေကကျပ်9000ကျပ်အထိငားရန်ရတဲ့ဈေးတွေကိုလက်ရှိစပားပေါ်ကာလဈေးနှုန်းနဲ့နှိုင်းယှဉ်ရင်နလန်ထူလို့မရတဲ့အနေအထားမျိုးတွေရှိနေတယ်လို့တောင်သူတွေကဆိုကြပါတယ်လက်ရှိစပားပေါက်ဆီဟာအမထတင်းတရာကိုကျက်10သိန်းကျော်ပေါက်ဆီရှိပြီးပေါ်ဆန်းတင်းတရာကိုတော့ကျက်73သိန်းဝန်းကျင်အထိပေါက်ဆီရှိနေပေမဲ့သုံးဆလောက်တက်နေတဲ့စိုက်ပျိုးထုတ်လုပ်မှုကုန်ကျစရိတ်တွေကြောင့်တွက်ချေမကိုက်တဲ့အခြေအနေနဲ့ကြုံနေရတာဖြစ်ပါတယ်။စပားဆိုင်တောင်သူတို့ကတော့အာနာသိမ်းမှုနဲ့အတူစပားထွက်နှုန်းရော့ကျလာတဲ့အတွက်နလန်မထူနိုင်တဲ့အခြေအနေနဲ့ရင်ဆိုင်နေရတယ်လို့ပြောပါတယ်။ကျွန်တော်ကအကျိုးမြတ်နေတာပေါ့။အကျိုးမြတ်နေတဲ့အခါကျတော့တောင်သူတွေကလည်းတစ်နှစ်လုံးမှဒီစပားဆိုတာတတိယရရတယ်။အဲကျွန်တော်ဒီနှစ်တိယနဲ့ကျွန်တော်ဒီကမှတော့နှစ်တိယနဲ့လေဧကလေးရလဲဟိုနည်းနည်းလေးပေါ့။ဥမာတဘောကတတိယနဲ့ဧကမှာဧကလေး3တော့လောက်ပဲရှိတယ်။ဒီတတိယနဲ့ဧကလေးကများတယ်။အေးတစ်နှစ်လုံးမှာဒီစပားလေးကတတိတစ်ခါပဲပေါ်တဲ့ခါကျတော့
ီအချိုးမြက်ကဟိုနဲတဲ့ခါကျတော့ဒီတောင်သူတွေဘွားကတော့လက်လက်မထူနိုင်တော့ဘူးပေါ့ဒါကြောင့်လက်ရှိတက်နေတဲ့အထွေထွေကုန်စည်နှုန်းတွေစပားဆိုင်ဖြိုထုတ်လုပ်မှုအတွက်တွင်းအားစုကုန်ပစ္စည်းစည်နှုန်းတွေနဲ့လှုပ်တာခါဆက်ရန်ရာငားရန်ခါတွေအပေါ်စပားတင်းတရာကအနည်းဆုံး15တင်းချက်ကနေအများဆုံးသိန်း20ဒီဈေးကောင်းရမှတာတောင်သူတွေအတွက်အကျိုးမြတ်ရှိနိုင်မယ်လို့ဆိုပါတယ်။စပားဆိုင်တောင်သူတွေဟာပြီးခဲ့တဲ့နှစ်မိုးစပားဆိုင်ပြိုရာဒီတုန်းကလည်းတဘာဝဘေးနဲ့ဖြတ်ပိုးတွေကြားရောက်ခဲ့တာကြောင့်မိုးစပားထွက်နှုန်းနည်းပါးခဲ့တယ်လို့စစ်တပ်အာဏာသိမ်းမှုကြောင့်ဖြစ်ပေါ်နေတဲ့တွင်းအားစုစည်းမြစ်တက်မှုတွေကြောင့်လည်းရှုံးပေါ်ခဲ့ရတာဖြစ်ပါတယ်။မော်မီနယ်မှာတော့မိုးစပားဆိုင်ဧက9သိန်းနီးပါးရှိနေတာဖြစ်ပြီးနှစ်စဉ်စပားတင်ပေါင်း4သိန်းကျော်ထွက်ရှိနေတာပါ။ထွက်ရှိလာတဲ့စပားတွေကိုကြိတ်ခွဲပြီးတိုင်းနယ်ပြည်နယ်အချို့ကိုတင်ပို့ရောင်းချနေတာလည်းဖြစ်ပါတယ်။စစ်ကောင်စီတပ်နဲ့ PDF တို့တိုက်ပွဲတွေဖြစ်ပွားနေတဲ့အချိန်မှာရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်ကစစ်ကောင်စီတပ်သားတွေကတော့တိုက်ပွဲတွေရှိနေတဲ့နေရာကိုပြောင်းရွှေ့တာဝန်ချထားတာမျိုးမခံရအောင်ဤမျိုးစုံနဲ့စူးစမ်းနေကြပါတယ်။နေရာမပြောင်းရွှေ့ရအောင်သူတို့ဘာတွေလုပ်နေကြပါသလဲ။နေမြေမှာဘလို့လှုပ်ရှားနေကြသလဲဆိုတာကိုတော့ရှမ်းတန်တော်စင်ဝိုင်းတို့သားစိုက်ဆိုင်လျံကစူးစီးတင်ဆက်ထားပါတယ်။ရှမ်းပြည်မြောက်ပိုင်းကြောင်မဲမြို့နယ်စစ်ကောင်စီလက်အောက်ခံရဲတပ်သားတွေဟာလက်ရှိနိုင်ငံရေးပဋိပက္ခဖြစ်ပွားတဲ့နေရာကိုမပြောင်းရွှေ့ရအောင်ဒေသတွင်းဘုံးပေါက်ခွဲမှုတနက်ပြစ်ဖောက်တာတွေပြုလုပ်နေတယ်လို့ရဲတပ်ဖွဲ့အတိုင်းဝိုင်းနဲ့နေဆက်သူတို့ကပြောပါတယ်ပြခဲ့တဲ့နိုဝင်ဘာ10ရက်နေ့ကြောင်မဲမြို့နယ်ခရိုင်ရဲတပ်ဖွဲ့ဘုံပေါက်ကွဲမှုဖြစ်ပွားပြီးထိုဖြစ်စဉ်မှာစစ်ကောင်စီတပ်သားတွေကပါဝင်ပတ်သက်နေတယ်လို့ဆိုပါတယ်အခုလိုဘုံပေါက်ခွဲတာဟာနယ်မြေလုံခြုံမှုမရှိတာကိုပြသခြင်းတဲ့သဘောဖြစ်တယ်လို့ရဲတပ်ဖွဲ့နဲ့နေဆက်တဲ့အတိုင်းဝန်တဦးကအခုလိုပြောပါတယ်มันเป็นเรื่องอะไรมาเร็วทั้งเมืองบ้านได้บ่ครบเมืองบ้านได้มันเป็นบางสักเพียงเดียวก็ได้พวกเขาหลุดกว่าได้ครับที่ไรအဲဘုံပေါက်ကွဲတာတို့ဖန် TV လောက်တာဘာလို့လဲဆိုတော့တို့ကအခုစကိုင်းတို့တိုက်ပွဲဖြစ်တဲ့နေရာကိုပြောင်းရှင်းချောက်လေအဲကြောင့်အခုဒီမြို့မှာလည်းငင်းချမှုမရှိဘူးလို့ပြရှင်တာတို့ပြပြီးတော့မပြောင်းရအောင်လို့လုပ်ကြတာပေါ့ဘုံပေါက်ကွဲမှုအပြီးနိုဝင်ဘာ9ရက်နေ့မွန်းလွဲပိုင်းအချိန်မှာတော့စစ်ကောင်စီကလူငယ်အုပ်ကိုဖမ်းဆီးခဲ့ပါတယ်ဖမ်းဆီးခံရတဲ့လူငယ်အုပ်ဟာစစ်ကောင်စီကမန္တလေးတို့ပို့ဆောင်မဲ့ပစ္စည်းတင်ကားပေါ်မှာစစ်ဆေးပြီးမတင်ကားတဲ့အထောက်တွေ့ရှိတာကြောင့်ထိုအထောက်ပံ့ရှင်ကိုဖုန်းဆက်ခေါ်ပြီးဖမ်းဆီးခဲ့တာလို့ဒေသခံတို့ကအခုလိုပြောပါတယ်။ Man bên này man sống khô man sống khô vậy cái này man cả xung binh cả nguyên lửa အဲ၄ယောက်ကိုတယောက်ကိုတော့ဖုန်းဆက်ခေါ်ပြီးတော့ဒီပစ္စည်းရောက်တယ်ဆိုပြီးဖမ်းခေါ်လိုက်တာတဲ့ကျန်တဲ့တယောက်ကတော့ဒီကြောက်မဲမြို့ထဲမှာလာဖမ်းခေါ်သွားတယ်လို့ကြားတယ်ကျွန်တော်တို့လည်းအသေးစိတ်တော့မသိရသေးဘူးသူတို့ကဒီမန္တလေးကိုပစ္စည်းပို့ရင်းနဲ့ကားကလမ်းမှာစစ်ဆေးခံရပြီးတော့မတင်ကားလို့ဆိုပြီးတော့ဖမ်းဆီးသွားတာထို့နည်းတူပြီးခဲ့တဲ့အောက်တိုဘာ9ရက်နေ့ည9နာရီအချိန်မှာလဲကြောက်မဲမြို့ခရိုင်ရုံးမှာဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပါတယ်အခုလိုဘုံပေါက်ကွဲမှုဖြစ်တာဟာတပ်ဆိုင်ရာအထက်ကနေအမိန့်တစ်ခုခုကြားလာတိုင်းကြောက်မဲမြို့အတွင်းမှာဘုံပေါက်ကွဲမှုနဲ့တနက်ဖောက်မှုကရှိနေပါတယ်လက်ရှိမှာလဲကြောက်မဲမြို့နယ်အတွင်းကွင်းရဆိုင်တမျက်စီဖျာနဲ့ဆောင်းများလာရောက်လက်ပတ်ရောင်းသူတွေကအရင်ကထက်များလာတယ်လို့ကြောက်မဲဒေသခံကအခုလိုပြောပါတယ်มันเลวเลยมันเป็นเรื่องอะไรในนอนจิตจักไม่ในเศรษฐาคนขายผู้ขายยาเศรษฐาคนขายหมอขายกากก็จะกินก้นเขาดำดำแล้วล่ะแต่เพราะว่าออกขาวมาในความคิดจิตเจ้าแม่มิวมาก้นยาใส่ดีดีเบียสียาวในตุลีมีอะไรตะช้ามิวอะตุลีอะเลยลานีไทยนามีอะไรแล้วมาตัวละพี่ยาวนี่ในตุลีก็เลยดีสิกองเสียตุลีไปตรุหลุดท่าได้ตุลีบาเจ้าแม่ก็ขยายမျိုးဖြစ်တော့ดุระหลုံฉုံยีကိုတင်းချက်ပြီးတော့စောင့်ကြည့်နေတာပေါ့เจ้าแม่မျိုးเนี่ยมาနိုင်ငံရဲ့တကြွလောက်ရှာသူ6ဦးဖန်ဆီးခံရပြီးတန်တရားဖြစ်လူငယ်10ဦးဝင်းကျင်ကဖန်ဆီးခံရဆဲဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။